อารมณ์แม่เหมิงลาบาจนเอ๋ยปันสู้ดูนิปัญญาชาแนลเลยนี่อารมณ์กูเปลี่ยนเลยโจดูไล่ไปเลยทีนี้จนเอ๋ยเปลี่ยนเลยหญ้าไว้ไปตัวแม่เจ้าอย่างเลยแล้วจนเอ๋ยดีพ้งเนี่ยปะเนาะพ้งเนี่ยดีกว่าว่าจนเอ๋ยดีคีย์บอร์ดเนี่ยปะเนาะดีคอมพิวเตอร์ดิเลตตอร์ดิมาอะดงอยู่เลยคีย์บอร์ดเนี่ยต้วยไปกันมาอะดงอยู่เลยนี่ปะเนาะสาย้ายได้นี่ปะเนาะคอมพิวเตอร์ดิย้ายနေจาดูริก็တော့ดาพ้งเนี่ยดาดีคีย์บอร์ดนี่ต้วยไปย้ายไปซะเนาะตลอดอึนเปียปะเนาะไบบาร์ก็ไม่สนใจแล้วดาออนไลน์มาโหตะคาပြောดาริပဲဖြစ်ๆปะเนาะตะคูริอ่ะปะเนาะจนเอ๋ยดีพ้งลิเนี่ยพ้งคีย์บอร์ดลิเนี่ยย้ายနေอะไรอ่ะจนเอาอเซมเปียอยู่ปะเนาะอเซมเปียอยู่ซาลงนี้ตีได้ปะเนาะเออดีโหล2ဖက်ปะเนาะ2ဖက်ย้ายได้ลูกนี่มาด่าမျိုးมาอ้ายได้ตูนี่ด้วยจนเราดีคีย์บอร์ดเนี่ยดีพ้งเนี่ยต้วยไปกันมาอသုံးပြုတဲ့นี้တွေကိုပြန်လဲမျှဝေပေးသွားมาဖြစ်ပါတယ်လိုအပ်တာလေးရတော့ကျွန်တော်ဒီကောင်းလေးပေါ့နော်ဒီလိုဈာကန် OTG ခေါ်มาပေါ့နော်ဒီလိုဈာကန်လေးပေါ့နော်ဈာကန်လေးလိုတယ်ဈာကန်လေးရမှာကျွန်တော်ဒီဒါဆိုလို့ရှိရင်ကျွန်တော် USB နဲ့ဟိုအနေပေါ့နော်ဒါ Android နဲ့ပေါ့နော်အဲ့လိုလေးမေးဝယ်ပေါ့နော်ကိုဖုန်းကဒီ Type C ဆိုလို့ရှင်တော့ဒီဘက်က Type C ကောင်းလေးဝယ်ပေါ့နော်ဒါကကျွန်တော် Android ကောင်းလေးဒီဘက်က USB ပေါ့နော် USB ကောင်းလေးပေါ့ဟိုတွဲတဲ့ဟာလေးပေါ့နော်အဲ့လိုတွဲတဲ့ဟာလေးလိုတယ်ပေါ့နော်ဖုန်းဆိုင်ကြီးမှာတော်တော်များများရှိတယ်ပေါ့နော်အဲ့ဒါလေးလိုတယ်လိုတော့ကြာကျွန်တော်အဲ့ဒါလေးနဲ့ဒီမှာပေါ့နော်ကျွန်တော်ဒီဒါကတော့ laptop sorry ကျွန်တော် laptop အကျိုးပေါ့နော်ဒီမှာဒါ laptop sorry ကျွန်တော် laptop အကျိုးပြန်ဖြစ်လို့ဒါ keyboard ကအကျိုးပေါ့နော်ဒါကျွန်တော် keyboard ကအကျိုး keyboard နဲ့တွဲမယ်ဆိုတော့ဒီမှာဒါ keyboard လေးဂျိုးလေးဖြစ်ပါတယ်ဒီမှာပေါ့နော်အဲ keyboard ဂျိုးလေးနဲ့ဒီ keyboard ဂျိုးလေး USB ဂျိုးလေးကိုကျွန်တော်ဒီမှာထိုးရမှာပေါ့နော်ဒီအပေါက်မှာထိုးရမှာဖြစ်ပါတယ်ကျွန်တော်ဒါမျိုးလေးပေါ့နော်ဒါမျိုးလေးထိုးလိုက်ပြီးထိုးပြီးလို့ရှင်ကျွန်တော်ဒီခေါင်းလေးကကြာကျွန်တော်ဖုန်းကိုထိုးရမှာဖြစ်ပါတယ်ဒါလေးဒီခေါင်းလေးကဖုန်းကိုထိုးရမှာပေါ့နော်အဲ့ကျွန်တော်ဖုန်းကိုထိုးလိုက်မယ်ထိုးလိုက်ရုံနဲ့မပြီးသေးဘူးပေါ့နော်ကျွန်တော်ဘာလုပ်မလဲဆိုလို့ရှင်ကျွန်တော်ဒီဖွင့်ပေးရမှာပေါ့နော် OTG ဆိုတဲ့အလေးဖွင့်ပေးရမယ်အဲ့ဒါလေးကကျွန်တော်စတင်ထဲမှာရှိရပေါ့နော်အဲ့လိုထိုးပြီးလို့ရှင်ကျွန်တော်ဖုန်းရဲ့စတင်ထဲကိုကျွန်တော်တစ်ချက်သွားလိုက်ပေါ့နော်စတင်ထဲသွားလိုက်မယ်စတင်ထဲသွားပြီးလို့ရှင်ကျွန်တော်ဒီမှာအာသာ network ဆိုတဲ့ထဲမှာရှိမယ်ထင်တယ်ပေါ့နော်ကျွန်တော်တစ်ချက်ကြည့်လိုက်မယ်အဲ့ထဲကနေချင်းဆိုတဲ့ထဲကြည့်လိုက်မယ်။ငယ်ရှိတယ်ပေါ့နော်အဲ့ထက်မှမှကျွန်တော်ဒီမှာ ODG ဆိုတာလေးပေါ့နော်အောက်ဆုံးလေးမှာပေါ့နော် ODG ဆိုတာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်ဖွင့်ပေးရမှာပေါ့နော်အဲ့မှာ ODG ဆိုတာလေးရှိတယ်ဒီမှာပိတ်နေရလေးပေါ့နော်အဲ့ပိတ်နေရလေးကိုကျွန်တော်တစ်ချက်ဖွင့်လိုက်မယ်။ဖွင့်လိုက်မယ်ဆိုတော့ရှင်တော့ဒါတွဲသုံးလို့ရပြီပေါ့နော်ဒီမှာကျွန်တော်ဒီဟွာမှာလဲကျွန်တော်ဒီ keyboard မှာလဲဒီမှာမီးလေးလင်းနေပေါ့နော်ကျွန်တော်ဒီမှာပေါ့နော်အကောင်လုံးမီးလေးလင်းအောင်လုပ်လို့ရပြီပေါ့နော်အဲ့တော့ဒီမီးလေးပါကျွန်တော်ပိတ်လိုက်မယ်ပေါ့နော်အဲအဲ့တော့ကျွန်တော်တွဲလို့ရပြီတွဲပြီးကမှရပြီဆိုတော့ကျွန်တော်အဲ့တော့စာရိုက်မယ်ဆိုတော့ကျွန်တော်အစမ်းလေးစာရိုက်ကြည့်မယ်ပေါ့နော်ဒီဘက်ကိုသွားကြည့်လိုက်မယ်အဲဒါမျိုးလေးထားတာပေါ့နော်ပြီးရင်ဒီမှာကီးဘုတ်ကဒီမှာစာရိုက်ပေါ့နော်ကျွန်တော်ဒီမှာကီးဘုတ်ကရိုက်တာလေကျွန်တော်အကုန်လုံးပုံမှန်ပေါ့နော်ပြန်ဖြေလဲဒီမှာတော့ဒီဖုန်းရဲ့ကီးဘုတ်ကိုဒါတလုံးချင်းရိုက်နေစီရမလို့တော့ပေါ့နော်ကျွန်တော်ဒီမှာဒီကဖြတ်လိုက်ဖြတ်ပြီးကမှကျွန်တော်ဒီမှာပေါ့နော်ဒီမှာမြင်ရလို့ပေါ့နော်ရှောက်ရိုက်နေလိုက်ပေါ့နော်ဒါကျွန်တော်အစမ်းပြပါပေါ့နော်အဲ့လိုလေးရိုက်လိုက်လို့ရှင်ဒါဆိုတော့ကျွန်တော်ဒီကီးဘုတ်နဲ့ဖုန်းနဲ့တွဲလို့ရရနေပေါ့နော်မြင်ရမှာဆိုလို့ပေါ့နော်အဲ့တော့ကျွန်တော်ဒီဖုန်းနဲ့မှမီးလေးထိုးပြောင်းမယ်အဲပြန်ဖြစ်လိုက်မယ်အီမိုဂျီရောကုန်အမျိုးလေးပေါ့နော်ဒါကျွန်တော်မိတ်ဆွေတွေဒီလောက်ဆိုတော့ဒါလုတ်တက်မယ်လို့ထင်တယ်ပေါ့နော်ဒီမှာတော့ဟာဒါဒီ OTG လေးရသူကဒါကျွန်တော်ဟွာလုတ်စီရမလို့ပေါ့နော်ပြန်မပိတ်လဲရပါတော့ဒီကောင်လေးဆက်သွယ်လေးပြတ်သွားပြီဆိုလို့ရှင် OTG လေးရသူ5မိနစ်လောက်နေသူ့ကသူအော်တိုပြန်ပိတ်ပြီးရပေါ့နော် OTG လေးရဒါအော်တိုပြန်ပိတ်ပြီးရတယ်ဒီဖြုတ်လိုက်လို့သူကပိတ်เสียရလဲမလို့ဘူးပေါ့နော်ဖြုတ်လိုက်ပြီးလို့ရှင်ဒီမှာဒါလေးတွေဖြုတ်လိုက်ပြီးဆက်သွယ်မရှိတော့ဆိုလို့ရှင်သူ5မိနစ်လောက်နေပြန်ပိတ်သွားတာဖြစ်ပါတယ်တကယ်လို့ကျွန်တော်ဖြုတ်ပြီးလို့ပြန်ပိတ်ချင်တယ်ဆိုလဲအစတင်လေးတည်းသွားပြီးကမှပြန်ပိတ်ပြီးပေါ့နော်စတင်နေတဲ့တော့ပြီကမှကျွန်တော်ဆောကျွန်တော်ပါနေပြီလို့နော်ဒီမှာ ODG ဆိုတာလေးပိတ်လိုက်ပါတော့မပိတ်ရင်လည်း तू ကဆက်သွယ်မရှိတော့ဆိုရင်တော့ तू က5မိနစ်လောက်နေပြန်ပိတ်တယ်ပေါ့နော်ဒါပိတ်ထားလဲပါမှာဖြစ်ပါဘူးဒီလောက်ဆိုတော့ကျွန်တော်ဒီကီးဘုတ်နဲ့ဖုန်းနဲ့ဒါတွဲပြီကမှစာရိုက်တတ်မယ်သုံးပြတတ်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်